Hello မင်္ဂလာခင်ဗျာကျွန်တော်ဒီနေ့ပြပြသမှာဥစားတော့ page quality အနည်းအားဖြတ်တဲ့အကြောင်းနဲ့ပတ်သက်ပြီးကျွန်တော်ပြပြသမှာဖြစ်ပါတယ်ကျွန်တော် page မှာဘလို့အမှားမျိုးလုပ်ခဲ့မိတာ page quality အနည်းအားဖြတ်ရဆိုတော့စနပတ်သက်ပြီးအားလုံးအသေးစိတ်လုပ်ပြီးကျွန်တော်ပြပြရှင်းပြပေးမှာဖြစ်ပါတယ်ပြီးလို့ရှိရင် page quality အနည်းအားဖြတ်တဲ့ခဲ့ပြီးတော့ page အတွက်ဘလို့ဆိုးကျိုးတွေရှိလာနိုင်မလဲဆိုမှဒီဗီဒီယိုမှာအားလုံးအသေးစိတ်လုပ်ပြီးကျွန်တော်ပြပြရှင်းပြပေးမှာဖြစ်ပါတယ်ပထမ step အနေနဲ့ကျွန်တော်ဒီနေ့တစ်ခုပြောချင်တာတော့ကျွန်တော် page quality အကြောင်းရင်းအမျိုးမျိုးအနည်းအားဖြတ်တဲ့ခဲ့ပြီးဆိုလို့ရှိရင်ဒီ page မှာ post အသစ်တွေဘယ်လောက်ပဲတင်နေ content အသစ်တွေဘယ်လောက်ပဲတင်နေလူအသစ်စီကိုမရောက်ဘဲနဲ့လူအများစီကိုမရောက်ဘဲနဲ့ဒီ page မှာရှိတဲ့ follower အနည်းပါးစီပဲရောက်တော့ကျွန်တော် reach rate ညှိမှကျတော့ခဲ့ဖြစ်ပါတယ် reach rate ညှိမှကျတော့ခဲ့ပြီဆိုရင်ကျွန်တော် page မှာဈေးအောင်ဈေးဝယ်ပညာကျတော့မယ်အလုပ်ပညာနေခွေးတော့တဲ့အတွက်ကျွန်တော်အတူ view site ဖို့လိုပါတယ်နောက်တစ်ခုကျကျွန်တော်ဒီမှာတစ်ခုပြောချင်တာ computer standard violation ဆိုတော့ကျွန်တော် page မှာကျွန်တော်ကိုယ်ပိုင်တက်ပုံမဟုတ်ဘဲနဲ့အခြား page မှာတင်ထားတဲ့တက်ပုံအခြား page မှာတင်ထားတဲ့ content တွေအခြား internet တစ်ခုမှာတင်ထားတဲ့ content တွေကိုကျွန်တော် download ဆွဲပြီးမှ edit မလုပ်ဘဲနဲ့ကျွန်တော် page မှာတင်မှာဆိုရင်ဒီမျိုး copyright dispute ဘာညာဆိုပြီးလာတယ်တချို့ဆို spam quality violation intellectual property ဆိုမှ copyright လေးလာပါတယ်နောက်တစ်ခုကျတော့ကျွန်တော် page မှာကျွန်တော်ကိုယ်တိုင်လုပ်ထားတဲ့ video မဟုတ်ဘဲနဲ့အခြား page မှာတင်ထားတဲ့ video အခြား internet မှာတင်ထားတဲ့ video YouTube မှာတင်ထားတဲ့ video TikTok မှာတင်ထားတဲ့ video တွေကို download ဆွဲပြီးမှ edit မလုပ်ဘဲနဲ့ကျွန်တော် page မှာတင်မယ်ဆိုလို့ရှိရင်တော့ intellectual property dispute ဘာညာဆိုပြီးမှသူက TV မှာ page quality အနည်းဖြစ်တတ်တယ်အဲ့လိုမျိုး T ပေါင်းများလို့ရှိရင်ကျွန်တော် page ကdelete ဖြစ်တော့နိုင်တဲ့အတွက် active view site ဖို့လိုအပ်ပါတယ်နောက်တစ်ခုကျတော့ကျွန်တော် page မှာတင်ထားတဲ့ content တွေကိုကျွန်တော် page admin page owner ကိုယ်တိုင်အခြားသော group မှာလုံးဝ share လုပ်လို့မရပါဘူးတချို့ကျရှိရကျွန်တော် page မှာတင်တဲ့ content တွေကို page admin page owner ကိုယ်တိုင်အခြားသော group ပေါင်းများစွာမှာခဏခဏ share လုပ်ကြတယ်တချို့ကျရှိ fake account တည်တံ့တစ်ခုလုပ်မှာအဲ့ဒီ fake account နဲ့ဒီ page မှာတင်ထားတဲ့ content တွေနဲ့အခြား group ပေါင်းများစွာ share လုပ်မှာဆိုရင်ပထမ step အနေနဲ့တော့သူက page quality အနည်းဖြစ်တော့ခင်ဗျ reach တွေပဲကျတော့ခင်ဗျနောက်တစ်ခုကျတော့ page ကအကျင့်ပါတော့ခင်ဗျဒီ page မှာ content အသစ်တွေဘလောက်ပဲတင်နေလူအများကြီးမြောက်တော့ page က sharing လုပ်တဲ့အကျင့်ပါတဲ့အတူ sharing လုပ်တဲ့လူတွေစီရောက်တဲ့အကျင့်ပါတော့ခဲ့တယ်အဲ့ဒီဥစ္စာတွေလုံးဝလုပ်လို့မရဘူး page quality အနည်းလေးဖြစ်တော့ခဲ့တယ် page ရဲ့ retention နဲ့ကျတော့ခဲ့တဲ့အတူ sharing နဲ့ပတ်သက်ပြီးဘာတစ်ခုမှလုံးဝလုပ်လို့မရပါဘူးတချို့ကျရှိရပါတော့ကျွန်တော်ဗီဒီယိုကြည့်ရလူတွေကသူတို့က page owner page admin နဲ့ sharing မလုပ်ဘဲနဲ့အခြားသော fake ID တည်တံ့တစ်ခုလုပ်မှာအဲ့ဒီ fake ID နဲ့ဒီ page မှာတင်ထားတဲ့ content တွေလည်းများ group ပေါင်းများစွာမှာ share လုပ်တယ်အဲ့လိုမျိုး ID တစ်ခုထည့်နဲ့ group ပေါင်းများစွာ share လုပ်လို့မရဘူးပြီးလို့ရှိရင် page owner ကိုလည်းအခြား fake account တည်တံ့တစ်ခုလုပ်တဲ့အတွက်ကြောင့်မို့ဒီ net ID တူတဲ့ device ID တူတဲ့အတွက်ကြောင့်ပိုပြီးဆိုးသွားခဲ့တယ်ပေါ့နော်တကယ်လို့ကျွန်တော် page မှာရှိတဲ့ audience တွေကျွန်တော် page မှာတင်ထားတဲ့ content တွေကို share လုပ်လို့ရလားဆိုအဲ့ဒါ share လုပ်ရသူတို့ကျတော့အခြားနေရာအခြား location အခြား internet တစ်ခုအခြား phone တစ်လုံးနဲ့ဒီ page မှာတင်ထားတဲ့ content တချို့တလေလောက်ပဲ group တစ်ခုနှစ်ခုလောက်မှာ share လုပ်တယ်အဲ့ဒါကြောင့်ကိစ္စမရှိရတယ်သူရဲ့ wall မှာ share လုပ်တယ်promote အဲ့ဒါကြောင့်ကိစ္စမရှိရတာပေါ့နော် okay အဲ့ဥစ္စာနဲ့နားလေသဘောပေါက်ပြီဆိုလို့ရှိရင်ကျွန်တော်သူရဲ့ page home ကျွန်တော်တစ်ချက်ပြပြမယ်ကျွန်တော်ဒီနေရာတစ်ခုကျွန်တော်ပြောချင်တယ်ကျွန်တော်ဒီနိုင်ငံရေးနဲ့ပတ်သက်တဲ့ post တွေလုံးဝတင်လို့မရဘူးနောက်တစ်ခုကျွန်တော်ဒီနည်းနည်းစကလုံးတောင်းချတဲ့စကလုံးလေးတွေတောင်းဒီရိုင်းစမ်းတဲ့စကလုံးတွေတင်ပြီးတောင်းမယ်ဆိုလို့ရှိရင် this page က lock ဖြစ်တော့နိုင်တယ်ဒါမှမဟုတ် message ပို့တဲ့အပိုင်းတွေဒါမှမဟုတ် post တင်တဲ့အပိုင်းဘာညာပိတ်တော့နိုင်တယ်အတွက်အထူး view site လို့ပါတယ်တချို့ကျရှိတဲ့အမားတွေဖြစ်တော့ခဲ့တဲ့မျိုးသူကသတိပေးစားတဲ့ခဏခဏဝင်ရတဲ့ဆက်လက်ပြီးအမားလုပ်မယ်မတိပဲနဲ့ဆက်လက်ပြီးအမားတင်မယ်ဆက်လက်ပြီး copyright ဒီ distribute ဘာညာထိတော့ခဲ့မယ်ဆိုလို့ရှိရင်ကျွန်တော် page ဒီထဲမှာ has been deleted ဆိုမှ message ပို့တဲ့အပိုင်းပိတ်မှာ post တင်တဲ့အပိုင်းဘာညာပိတ်တော့ခဲ့တဲ့ကျွန်တော်အထူး view site လို့ပါတယ် okay ဒီဥစ္စာနဲ့ပတ်သက်ပြီးအားလုံးနားလည်သဘောပေါက်ပြီဆိုလို့ရှိရင်ဒီ page မှာတကယ်ဖြစ်ပျက်တဲ့ဥစ္စာနဲ့ပတ်သက်ပြီးအားလုံး live group လုပ်ပြီးကျွန်တော်ပြပြပေးမယ်ဒီ page ကလည်း page quality အနည်းဖြစ်တာပေါ့နော်အဲ့တော့ကျွန်တော် page home ကိုကျွန်တော်တစ်ချက်လာရင်ဘာကြောင့်သူ့ page ဒီပုံနဲ့ဖြစ်ရဆိုအစံပတ်သက်ကျွန်တော်ပြပြပေးမယ်ပြီးလို့ရှိရင်ဒီမှာတစ်ချက်ကြည့်မှဆိုလို့ရှိရင်သူကကျွန်တော်တို့အရင် page ကို follow လုပ်ပြီးထားပါဆိုပြီးသူပြောပြနေ page ရဲ့ link ကိုကျွန်တော်ထားပြထားတယ်အဲ့လိုမျိုးကျွန်တော်တို့ဒီ Facebook နဲ့ ဆက်ဆက်မှုရှိတဲ့ဥစ္စာ Facebook page နဲ့ဆက်ဆက်မှုရှိတဲ့ဥစ္စာအခြား Facebook account link အခြား Facebook account မှာတင်ထားတဲ့ post ရဲ့ link ကိုဒီ page မှာလာပြီးတင်လို့မရဘူးအခြား page ရဲ့ link အခြား page မှာတင်ထားတဲ့ content ရဲ့ link တွေဒီမှာလာပြီးမှ share လုပ်မယ်ဒီမှာလာပြီးတင်မယ်ဆိုလို့ရှိရင်အဲ့လိုလေကြာလို့ရှိရင် page quality အနည်းဖြစ်တတ်ခဲ့တယ်အဲ့ဒီဥစ္စာနဲ့ပတ်သက်လုံးဝလုပ်လို့မရဘူးအဲ့လိုမျိုးတင်မှဆိုရင်ကျွန်တော် page က reach တွေပါ download ခဲ့တဲ့အတွက်ကျွန်တော်အဲ့ဥစ္စာနဲ့ပတ်သက်လုံးဝလုပ်လို့မရပါဘူးနောက်တစ်ခုကျတော့ကျွန်တော် page မှာ post တင်တဲ့အခါမှာကျွန်တော်ကိုယ်တိုင် like share follow ဆိုတဲ့စကားလုံးကိုအင်္ဂလိပ်စာနဲ့ကျွန်တော်လုံးဝတင်လို့မရဘူးအဲ့လိုတင်မယ်ဆိုရင်ကျွန်တော် page ကိုကျွန်တော်ကိုယ်တိုင်ဒီ Englishman တိုးအောင်လုပ်တဲ့ဆိုမှ Facebook team ကနေ reach တွေပါချပေးတယ်ကြာလာလို့ရှိရင် page ကို spam ထိတော့ခဲ့တဲ့ page quality အနည်းဖြစ်တတ်ခဲ့တဲ့အဲ့ဒီဥစ္စာနဲ့ပတ်သက်လုံးဝလုပ်လို့မရပါဘူးတကယ်လို့ကျွန်တော်ဒီနေရာမှာဗမာစာနဲ့ရေးပြီးတော့မှဆိုရင်ကိစ္စမျိုးရတာပေါ့နော်ကျွန်တော်ဒီ like share follow ရေးမဲ့အစားတက်ဆိုင်ကျွန်တော်ဒီ Facebook ကိုဒေါ်လာအနည်းငယ်ပေးမှကျွန်တော်ဒီ page ကို promote လုပ်ပြီးသွားတာဒါမှမဟုတ် content boost လုပ်ပြီးသွားမှဆိုရင်ပိုပြီးမထိရမှုရှိပါတယ်
နောက်တစ်ခုကျတော့ဒီ page owner ကိုလည်းသူ့ page မှာတင်ထားတဲ့ content တွေကိုသူကိုယ်တိုင်အခြားသော group ပေါင်းများစွာမှာ sharing လုပ်တယ်အဲ့ဒီဥစ္စာနဲ့ပတ်သက်လုံးဝလုပ်လို့မရပါဘူးတချို့ချက်ရှယ် group မှာ sharing လုပ်တယ်မှာရောင်းကောင်းတယ်လို့ထင်ကြတယ်တကယ်နဲ့ group မှာ sharing လုပ်တယ်ဆို Englishman တိုးလာတဲ့ man နဲ့ဒါပေမဲ့ sharing လုပ်တဲ့အကျင့်ပါမှာကျွန်တော်ဒီ retention ကျတယ် retention ဆိုတော့ကျွန်တော်ဒီ page မှာတင်တဲ့ content ကဒီ normal အဖြစ်ဆိုရင်ဒီ page မှာကျွန်တော် content တင်လို့ရှိရင် page က automatic လူတွေရဲ့ wall စီကိုကျွန်တော်ပို့ပေးတယ်ဒါပေမဲ့ကျွန်တော်ဒီမျိုး sharing လုပ်တာပေါ့များလို့ရှိရင်အဲ့ဒီဥစ္စာ option ပိတ်ပြီးမှဒီ page မှာတင်လိုက်တဲ့ content ကကျွန်တော်ကိုယ်တိုင် sharing လုပ်မှအခြားလူစီရောက်တဲ့ပုံစံမျိုးဖြစ်လာခဲ့တဲ့အတွက်ကြောင့်မို့ sharing နဲ့ပတ်သက်လုံးဝလုပ်လို့မရဘူးပထမတစ်ခုတော့ sharing ရဲ့ ဆိုးကျိုးကကျွန်တော်ဒီ retention ကျတော့ခင်ဗျ page က suggest ကျတော့မယ်နောက်တစ်ခုကျ page quality အနည်းဖြစ်တော့ခဲ့တဲ့အတွက်ကြောင့်မို့လုံးဝလုပ်လို့မရဘူးတချို့ဆို page ပါ delete ပါဖြစ်တော့ခဲ့တဲ့အတွက်ကြောင့်မို့ပေါ့နော်တကယ်လို့ကျွန်တော်တင်လိုက်တဲ့ post ကလူအများကြီးကိုကျွန်တော်ချက်ချင်းရောက်ချင်တယ်ဆိုရင် Facebook ကိုဒေါ်လာအနည်းငယ်ပေးမှ boost လုပ်ပြီးသွားရပါတယ်တချို့ကျရှိရ boost လုပ်တဲ့အခါမှာလည်းလောဘကြီးမှာတရက်တည်းကိုပဲ$10အထက်$20 $30ထည့်ပြီး boost လုပ်တယ်အဲ့လိုမျိုး boost လုပ်လို့မရဘူး boost လုပ်လို့ရတယ်ဒါပေမဲ့ကြာလို့ရှိရင် page ထိတာမျိုးတို့ဒါမှမဟုတ် ad account ထိတာမျိုးတို့ဒါမှမဟုတ်လို့ရှိရင်ဒီ page not allowed to add user ဖြစ်တဲ့မျိုးတို့ဖြစ်နေတဲ့အတွက်ကြောင့်အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝလုပ်လို့မရပါဘူး Okay ဒီဥစ္စာနဲ့ပတ်သက်ပြီးအားလုံးနားလည်သဘောပေါက်လာပြီကျွန်တော်ထင်ပါတယ်ဒီ page quality အနည်းဖြစ်တဲ့ဥစ္စာတော့ကျွန်တော်ဒီ part 2မှာဖြည့်ရှင်းဖို့ရှိနေကျွန်တော်လုံးဝအသေးစိတ်လုပ်ပြီးကျွန်တော်ပြောပြရှင်းပြပေးမှာဖြစ်ပါတယ်ဒီဗီဒီယိုကျတော့ဒီတချို့တလီတောင်းဆိုလာတဲ့လူရှိရပေါ့ page quality အနည်းဖြစ်တဲ့ခဲ့ရင်ဘလို့စိုးကျိုးမျိုးထိရနိုင်လဲဘလို့အမားမျိုးလုပ်ခဲ့မိတော့ page quality အနည်းဖြစ်နိုင်တယ်ဆိုတော့ဥစ္စာနဲ့ပတ်သက်ပြီးတောင်းဆိုလာတဲ့လူတွေများလာတဲ့အတွက်ကြောင့်မို့ comment form မှာများလာတဲ့အတွက်ကြောင့်မို့တချို့ရှိရဒီ page messenger နဲ့ Viber နဲ့နေတဲ့လူတွေများလာတဲ့အတွက်ကြောင့်ဒီဗီဒီယို recording လုပ်ပြီးဖြစ်ရပါတယ် okay တကယ်လို့လူချင်းမိတွေ page မှာဖြစ်စေ account မှာဖြစ်စေအဲ့ဒါတခုကြုံတွေ့လာခဲ့အပေါ် Viber နံပါတ်အစတင်ကျွန်တော်ကို contact လုပ်မှမြင်မြင်နိုင်ပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်